ဂျပန်နိုင်ငံမှာ1 2 10ဝင်ခဲ့တဲ့စက်ယုံကြီးတွေရှိတယ်ဂျပန်စက်ယုံကြီးတွေအဲ့ဒီသူတို့စက်ယုံတွေအတိတ်ကအောက်တာချက်လှုပ်ရချက်တစ်ခုရှိတယ်အဲ့ဒါလေးမှတ်ထားအဲ့ဒါဘာလဲဆိုရင် thank you thank you ကျေးဇူးတင်တာမေတ္တာပို့တာဘာလုပ်တာကျေးဇူးတင်တာမေတ္တာပို့တာသူတို့ကတဲ့သူတို့ထုတ်တဲ့မုတ်ကလေးတွေထဲမှာတဲ့အာရိကတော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 ဆိုတာပါလေအဲအဲ့တော့သိတာပဲအာရိကတောအာရိကတောနော်အဲ့တော့အဲ့ဒီဟာမျိုးနဲ့သူအများတိုင်းကျေးဇူးတင်တယ်ကျေးဇူးတင်တယ်ကျေးဇူးတင်တယ်မေတ္တာတက်တွေထည့်ပေးလိုက်တဲ့အခါမှာသူတို့အဲ့ဒီလုပ်ငန်းကြီးက1 2 10ဝင်တဲ့အထိအောင်မြင်တယ်အဲ့တော့ဆရာဥက္ခရာကြီးတွေနဲ့တွေ့တဲ့အခါမှာဟုတ်တယ်သူတို့ကလည်းစားတောက်ပြီးတော့စားတောက်မှုလုပ်တယ်ဆိုရင်မေတ္တာပို့ပြီးမှစားတာအကြည့်ကလေးရမေတ္တာပို့တယ်ဆရာတော်ကအကျင့်ပါနေတယ်လာရင်ညာဒါမေတ္တာကြိုးပို့ထားတယ်ဆွဲထက်ကိုဒါကြောင့်မေတ္တာတက်ကခံစားလို့ရခံစားလို့ရမေတ္တာတက်ရှိမရှိဆိုတာအပြုံးပေါ်မှာမူတည်တယ်စေတနာဘလောက်ပါသလဲဆိုတော့အတန်နေပေါ်မှာမူတည်တယ်ခံနေပေါ်မှာမူတည်တယ်โอเคဆိုလို့ကျန်တာလူကကိုယ်မှာရှိတဲ့ဓာတ်မှန်သမျှအကောင်းဆုံးအပြည့်တော့ကုန်ပြီလားဒီဓာတ်တွေအားလုံးဓာတ်တွေကုန်ပြီလားအများကြီးကျန်သေးတယ်မေတ္တာတက်အပြည့်ပို့လို့ရသေးတယ်မေတ္တာဆိုတော့အရင်အစွမ်းထက်ကြီးတယ်ဗုဒ္ဓကျင့်ကြတာမြစ်တာဆရာကဆရာတော်ကြီးနဲ့တွေ့ဘူးတယ်ဘောမချုပ်ဆရာတော်ကြီးနဲ့45မိနစ်မေးခွန်းရအဲ့ဒီတော့ဆရာတော်ကြီးကိုမေးတဲ့အခါမှာဆရာတော်ကြီးပြန်အားလုံးခေါင်းဆောင်ဖြစ်ခြင်းလည်းလေးထောင်ခေါင်းဆောင်နေဖြစ်ခြင်းလည်းလေးထောင်โอเคခေါင်းဆောင်ဖြစ်ခြင်းတဲ့သူတွေအတွက်မေးပေးခဲ့ဆရာတော်ကြီးပြန်ကခေါင်းဆောင်တယောက်ဖြစ်အောင်မလို့ကျင့်ရပါတယ်လေဖေဟာမြတ်စွာဘုရားနှစ်ခုနဲ့ကျင့်တယ်ဖေဟာလောင်းမဟာကယုဏမဟာပညာကယုဏဆိုတာမြစ်တာတက်ပဲဟုတ်လားကယုဏထားမယ်ကိုယ်ဝင်တဲ့အငယ်လေးပေါ်မှာကယုဏထားမတိတဲ့ကလေးတွေမနေ့တနေ့မှဝင်လာတဲ့ကလေးတွေဘုံမှာခယူနာထားစီနီယာတွေကလည်းအငယ်တွေဘုံမှာခယူနာထားအဲ့ဒါကိုမေတ္တာတက်ပေးတယ်လို့ခေါ်တယ်နိုင်ငံခေါင်းဆောင်တွေကိုကြည့်မေတ္တာတက်အရင်ကြီးမှတယ်မားကတ်တင်းမှာမေတ္တာပါဖို့လိုတယ်ကစ္စတမာဆာဗစ်မှာမေတ္တာပါဖို့လိုတယ်ပရောဒတ်ကြီးပဲမြင်အောင်နဲ့ပြီးပဲဟိုပါထည့်အောင်မေတ္တာဟိုပါထည့်အောင်ဟုတ်တယ်နော်အဲ့တော့ဆယ်ရိုကြီးကမိန်တာပါလဲဆိုတော့မေတ္တာပေါ့ခယူနာမေတ္တာအရေးကြီးတယ်နောက်တစ်ခုကတော့ပါလဲအခုဆရာတို့ဒီနေ့ပြောနေတဲ့ပညာမှန်ကန်ဖို့အရေးကြီးတယ်ကိုလုံးလိုက်တဲ့အရာမှန်လားမှန်တယ်ဆိုတော့သူ့အတွက်အကျိုးရှိအကျိုးမရှိတဲ့အရာကိုမှားတယ်လို့ခေါ်တယ်ဟုတ်လားဆိုလိုချင်တဲ့သဘောကဥပမာစာမွေးဘက်မှာကြရတယ်ဆိုရင်သိကြတယ်သူဘာဖြစ်လို့လဲမှားလို့ကြတာလေမှန်တယ်ဆိုရင်အောင်မှာပေါ့ဘဝဆိုတာလည်းမှန်ရင်တိုးတက်နေရလုပ်ငန်းဆိုတာမှန်ကန်ကန်လုပ်မှတိုးတက်မှာဒါကြောင့်အဲ့ဒီနှစ်ခုနဲ့အလုပ်လုပ်ပါဒါကြောင့် B2B B2B ဒါလေးဆိုတော့အဖြစ်အားပေးတယ်နောက်တစ်ခုရေးကြည့်တာကအလုပ်လုပ်ရင်ဆိုတော့အဖြစ်စံသားဘဝ CRM ရေးကြည့်တယ်ဘာရေးကြည့်လဲ CRM CRM ဆိုတော့ခုနကဆိုလိုပြောတဲ့အရာပဲ CRM Customer Relationship Management ရေးကြည့်တယ်